အားလုံးပဲမင်္ဂလာပါကျွန်တော်တို့ညဉ့်ညက်မှာဆိုတော့ဒီနေ့ဝါတိုင်မှာဖြစ်ပါဗျအရင်ဘက်ကရှုံဝဲကိုကျွန်တော်ဒီဝါမှာတော့ပြန်ပြီးတော့အနိုင်ရအောင်လို့ကျွန်တော်ပြန်တိုက်မယ်ပေါ့နော်ပြန်တိုက်ရမယ်โอเคပါဒါဆိုတော့ကျွန်တော်တို့ဝါမက်လေးကိုအရင်သွားကြည့်လိုက်မယ်နော်ဖေးပါကျွန်တော်တိုက်ရမယ့်အိမ်ကတော့9အိမ်ကျန်သေးပါတော့နံပါတ်5တောင်ဟောင်း30တအိမ်ရဲတောင်ဟောင်း17တအိမ်ရဲတောင်ဟောင်း12တအိမ်ရဲနံပါတ်1ကတော့တောင်ဟောင်း13ပါတော့ဆိုတော့အရင်ဥဆုံးအနေနဲ့ကျွန်တော်တို့ကနံပါတ်5ကိုစိုက်ပြီးတော့တိုက်မယ်မတိုက်ခင်မှာ base ကိုတစ်ချက်ကြည့်လိုက်မယ်ဗျကြည့်မယ်ဆိုတော့ဒီကောင်ကတော့ defend အလောက်ထိတော့မမသေးပါတော့ဆိုတော့ okay နောက်တော့ကျွန်တော် golden picker တက်နေပဲသွားမယ်နော်ဟုတ်ပြီအဲအရင်ဥဆုံးနေနဲ့ကျွန်တော်တို့ကအဲဒီဘက်ကနေပြီးတော့ဝေါ်လေးချိုးပြီးလိုက်မယ်နော်ဟဲ့ okay ဝေါ်ချိုးသွားပြီဆိုတော့ကျွန်တော်တို့ကဒီဂိုလန်ချမယ်နောက်ကပီကာဝစ်ဆက်3အောင်ချမယ်ဒီဘက်မှာဂိုလန်တစ်ကောင်ပီကာတစ်ကောင်ရယ်ဝစ်ဆက်3အောင်လောက်ချမယ်ဒီဘက်မှာကျွန်တော်ဂိုလန်ချမယ်မရှင်ချမယ်ပြီးတော့လည်းကျွန်တော်တို့ဝစ်ဆက်လေးတွေဖြန့်ချပြီเนาะဒီဘက်မှာတော့ wall plate က၄កောင်လွှတ်လိုက်မယ် okay ဒါဆိုရင်ကျွန်တော်ဒီဘက်မှာတော့ကင်းနဲ့ကွင်းထည့်ထားပြီးမှာเนาะဟုတ်ပြီဒါဆိုရင်တော့ troll လေးတော့အချိန်ကြီးကောင်းသွားမယ်ပေါ့เนาะဟုတ်ပြီ okay စီရဘာထွက်လာမလဲကွာ natural dragon ထွက်လာတယ်ကျွန်တော်တို့စစ်စီကို poison လေးအုပ်ပြီးလိုက်မယ်เนาะအရှင်ကိုဖောက်ချလိုက်မယ်ပြရနဲ့ healing spell လေးမိုးဝေးလိုက်မယ်နော် okay ဒီဘက်မှာဝစ်ဆက်လေးနှကောင်လောက်ချပြီမယ်ရန်ကြီးစိတ်ထူစရာမရှိဘူးရောဒီမှာgame ability ဖွင့်ပြလိုက်မယ်နော် okay ဟုတ်ပြီကိုင်းရတော့ ability မသုံးရသေးဘူးနော်ကိုင်း ability မသုံးသေးဘူး okayဒါဆိုတော့ကျွန်တော်တို့က healing spell တစ်လုံးကျန်သေးပါတော့ healing spell လေးမိုးပေးလိုက်အောင်မယ် okay ဒါဆိုတော့ဒီဘက်ဘုံတာဝါကိုဝစ်ဆက်နင်းရတယ်ဘာလုံးမှာလဲ okay ဒါဆိုတော့ဒီဘက်မှာဝစ်ဆက်တစ်ကောင်တက်ထည့်ပြီနော်ဒီဖက်နေရာကျန်သေးတယ်မိပေါင်းမလားသားကြီးเออโอเคมีหลอกดีอ่ะเนาะแล้วมาတော့อัจฉาต้องเอาแท้ไปเลยแหงออกลูกโอเคหอบพี่ถ้าส่วนเนาะมีหน่ายเลยป่ะเนาะมีหน่ายเลยเราปิกาก็2กองลงแจนเนาะโอเคถ้าส่วนเรา3สตาร์ปอกได้ป่ะเนาะတော့ queen တော့မှာပဲ ability သုံးလိုက်အောင်เนาะ okay ဟုတ်ပြီ ya ဒါဆိုတော့ကျွန်တော်တို့ one map လေးကိုထပ်ပြီးတော့သွားလိုက်မယ်ဆိုတော့တက်ရမယ့်အိမ်ကအဲ၄ရင်ပဲကျွန်တော်မနော် okay ဒါဆိုတော့ကျွန်တော်နံပါတ်၄ကိုစိုက်ပြီးတော့တိုက်မယ်ဗျ okay ပါမတိုက်ခင်မှာကျွန်တော်တို့တစ်ချက်ကြည့်လိုက်မယ်နော်ကြည့်လိုက်မယ်ဆိုဒီကောင်ကလည်းခုနလိုပဲdefend ပြောတယ်ပေါ့နော်ဟုတ်ပြီအရင်ဆုံးနေနဲ့ကျွန်တော်တို့က inferno ကိုယင်လိုက်နေ spell နဲ့ချိုးပြန်နော်ဒီ inferno ကကျွန်တော်ဒီဘက်အပြစ်မှာတော့ရောက်တယ်နော်ဒီကောင်ကတော့ lightning spell တော့မလိုတော့ဘူးပေါ့ကျွန်တော်ကင်းနဲ့ကွင်းနဲ့ခြံတော့မှာပဲအဆင်ပြေတယ်နော် okay အရင်ဥဆုံးနေနဲ့ကကျွန်တော်တို့ဒီဘက် inferno ကို lightning spell လေးလုံးတားနေလေလုံးမှာဆုံးပါပဲအခုစပက်တလုံးအဲ okay ဒါဆိုတော့ကျွန်တော်တို့ကဒီကောင်းကိုကင်းနဲ့ကွင်းနဲ့ချပြလိုက်မယ်နော်ဟုတ်ပြီအဲနဲ့ကိုလန်3កောင်အရင်ချပြထားမယ်နော်နောက်ကနေပြီးတော့ဝစ်ဆက်လေးတွေအကုန်လိုက်ပြီးမယ်အဲ sorry ဝစ်ဆက်လေးတွေအကုန်လိုက်ပြီးမယ်ပြီးတာနဲ့ကျွန်တော်တို့ကဝါနဲ့ ground ပြီးတော့လိုက်မယ်နော်ဟုတ်ပြီအခုစပက်လေးတလုံးအဝိလိုက်နေ
စစီမလက်ထိုးဒရဂွန်ထွက်လာတယ် point စင်လေးအုပ်ပြီးလိုက်မယ်နော်ဖြေရှင်းနောက်ခဲ့တဲ့ခါမှာတော့ one ability game ability တက်ဖွင့်နိုင်တယ်ကြာလို့ဟုတ်ပြီရင်းစုံနေလဲကျွန်တော်တို့ဒီဘက်မော်တာကိုအဲ့ဒီစနစ်ချိုးပြီးလိုက်မယ်နော်ဖေးစပက်တလုံးပို့တယ်အဲ့ဒီဘက်မှာဝစ်ဆက်နှစ်ကောင်ထက်ထည့်ပြီးမယ်နော်ဒါဆိုတော့ကျွန်တော်ဒီဘက်မှာအချနှစ်ကောင်ထည့်ထည့်ပေးမယ်။ဘောပရိတ်က၈ကောင်လုံးသွားတော့ဒီတိုင်းပဲချပြလိုက်မယ်နော်။အဲ okay ။အော် defense ပြောတော့တိတ်ပြီးတော့ spare ရတော့တိတ်ပြီးတော့သုံးစရာမလိုဘူးပေါ့နော်။အဲဒီဘက်မှာလည်းကွင်းတော်ဘက်လက်ဒီမဖွင့်လိုက်ရဘူး။ okay ။ဒါဆိုတော့ကျွန်တော်အချိန်အပြည့်ကတော့24မိနစ်ကျန်သေးရပါတော့တိုက်ရမယ့်အိမ်ကတော့3အိမ်ပဲရှိတော့မယ်ဒါဆိုကျွန်တော်နံပါတ်3အိမ်ကိုဆက်ပြီးတော့တက်လိုက်မယ်နော်မတက်ခင်မှာ base ကိုကြီးလိုက်မယ်ဗျအဲဒီ base ကတော့ခုနအထက် base တက်တော့ဒီကောင်ကကျန်တယ်ပေါ့နော်ဆိုတော့ base တိဆောက်ထားပုံလေးကလည်းတော်တော်လေးတော့မှိုက်တယ်ဗျโอเคအရင်အဆုံးအနေနဲ့ကျွန်တော်တို့ခုနလိုပဲကိုလန်ဝစ်နဲ့ပဲသွားမှာပေါ့နော်Okay. And ဒီဘက်မှာရှိတဲ့ကျွန်တော်တို့ Inferno ကိုဒီ Wizard Tower ပါထည့်အောင်လို့ Landing Spell လေးလို့ And ဒီအနေ Aqua Spell လုံးပေါ့နော်ဟုတ်ပြီဒီဘက် Eagle ပါထည့်အောင်လို့ကျွန်တော်တို့က Landing Spell လေးလို့ Aqua Spell လုံးပေါ့နော်ဟုတ်ပြီဒါဆိုတော့ကျွန်တော်တို့ကဒီ eagle ပါထည့်အောင်လို့ဒီ queen ရှိတဲ့ဘက်ကပဲဝင်လိုက်မယ်နော်ဟိုလန်၃ောက်အရင်ခြားပေးမယ်နောက်ကနေပြီးတော့ wizard wizard အကုန်လိုက်ပေးမယ်ဒီနေ့တော့ wizard ကြီးပဲဆွဲနေနော်ဘာလဲမသိဘူးတော်လောင်ချဘွားနဲ့ ground ပြီးတော့လိုက်နေလက်ချိုးကျော်ကမင်းတော့ကတော့ poison လေးအုပ်ပြီးလိုက်ကြာလို့ဒီအရ okay queen queen ထည့်ထားပေးမယ်နော်ဟုတ်ပြီရှင်းရကတဲ့အခါမှာတော့ကျွန်တော်တို့ကwall ability ဟုတ်ပြီကျွန်မတော့ wizard နှစ်ကောင်ထည့်ထားပေးမယ်ဒီဘက်မှာ face spell လေးအုပ်ပြီးလိုက်မယ်နော်ရပြီ face spell အုပ်ရမယ်ဆိုထည့်ပြီးတော့အုပ်ပြီးလိုက်မယ်မင်းတို့အဆောင်တော့တိတ်ပြီးစိတ်ပူစရာတော့မလိုတော့ဘူးကျွန်တော်တောင်းဟုတ် nice ရသွားပြီနော် okay.ဒါဆိုတော့ wall plate က၄កောင်ထည့်ပေးမယ်။ဒီဘက်မှာလည်း wall plate က၄កောင်ထည့်ထားပေးမယ်နော်။ဟုတ်ပြီ။ဒါဆိုရင်တော့ three star ပေါက်သွားပါပြီ။ဒီဘက်မှာတော့ spare ကတော့အကုန်၃လိုက်ရပါနော်။မသုံးလို့လည်းမရအောင်ဒီ base ကတော့ဒါကျန်းတယ်ပေါ့နော်။ high score လည်းတော့ quality မပေါက်သွားဘူးပေါ့နော်။ဒါအဲပြောရမှာပဲ။ဆရာကြီးရတယ်ဆရာအချင်းမလို့မခံ Okay အဲကျွန်တော်တို့ game queen ability မဖွင့်လိုက်ရပါဘူးเนาะဒီပွဲရတော့အဲမဲ့ base center လေးကတော့တော်တော်လေးတော့လှပါเนาะ Okay ပါအဲဒါဆိုတော့ကျွန်တော်တိုက်ရမယ့်အိမ်ကတော့2အိမ်ပဲရှိတော့တယ်ချိန်ကတော့21မိနစ်ကျန်သေးရပါဘူးเนาะ Okay ဒါဆိုတော့နံပါတ်1ကိုတိုက်လိုက်မယ်ဗျဒီဘက်မှာတိုက်ခင်မှာကျွန်တော်တို့ base ကိုကြီးလိုက်မယ်ဗျကြီးလိုက်မယ်ဆိုသူစင်ဟလေးရတယ်တော်လေးတော့ခွတ်တယ်ပေါ့နော်ဆိုတော့ wall ကတော့အလောက်ထိမမက်ပေးမယ် defense လည်းအလဲလက်ပဲနော် okay ဒါဆိုတော့ကျွန်တော်တို့ကဒီဟာကို golden witch နဲ့ပဲသွားမယ်အရင်ဆုံးနေနဲ့ကျွန်တော်တို့ lightning spell ကိုဒီ inferno ကိုချိုးမယ်ပေါ့နော်ကုံတော့မလို့တာရေโอเคပါမတိုက်ခင်မှာကျွန်တော်တို့ base ကိုကြည်โอเค
ပြပါမတိုက်ခင်မှာကျွန်တော်တို့ base ကိုတစ်ချက်ကြည့်မယ်ပေါ့နော်အဲဒီ base တိဆောက်ထားပုံကလည်းတော်လေးတော့မှိုက်တယ်ဗျဒါကျွန်တော်တို့အရင်တော့ကလည်းဒီလို base တွေတိုက်ဖြူတယ်ပေါ့နော်ဆိုတော့ရတယ်ဒါကိုလည်း golden wedge တက်နေပဲသွားလိုက်မယ်နော်ရင်းဆုံးနေနဲ့ကျွန်တော်တို့ကဒီ inferno နှစ်ချောင်းပူကြတော့ lightning spell ဂျာရရနေပြောပေါ့နော်ဒီလုံးချမယ်အဲဟိုဘက်ပါထိအောင်လို့ပေါ့ambient aqua spell တလုံးမူဝေးလိုက်မယ်ဟင်โอเคဒါဆိုတော့ရပြီပေါ့နော်ဒီဘက်မှာလည်းကျွန်တော်တို့ကလေးလုံးချပေးမယ် lightning spell တလုံးဟင်ရပြီโอเคဒါဆိုတော့ကျွန်တော်တို့အဲဒီဘက်ကဝင်ကောင်းမလဲဆိုတော့ဒီဘက်ကပဲဝင်နိုင်မယ်နော်ဟိုလန်3កောင်အရင်ခြားလာပေးမယ်ပြီးတော့နောက်ကနေပြီးတော့ waste တွေအကုန်လိုက်ပေးမယ်ဒီခါတော့ waste လို့မမှားတော့ဘူးနော်ဟင်โอเคပြရနေအစကူလန်ထဲသားပေးမယ်ဒေါ်လောင်ချာဝါရန်ဂရောင်းပေးပါလိုက်နော်โอเคအဲကျွန်တော်တို့စိုက်ရှင်းပြီဆိုတော့လည်းကင်းခွင်းထဲသားပေးမယ်နော်ဟုတ်ရင်ကင်းခွင်းရအပြင်ကိုပတ်သွားလို့ရှင်တော့တိုင်ပတ်သွားမယ်နော်โอเค0.0လေးအုပ်ပေးလိုက်မယ်အဲပြရနဲ့ဝါရန်ဘလက်တီโอเคပြရနဲ့ဒီဒီဘက်ကနေပြီးတော့ကျွန်တော်တို့ဘောပလေးက၄កောင်ထည့်ထားပေးမယ်ဟမ်ဟုတ်ပြီဒါဆိုတော့ခြေနေတော့ကောင်းလိုက်ပြီပေါ့နော်ဟမ်ခြေနေကောင်းမယ်ဒီဘက်မှာ Facebook free space open လိုက်ဟမ်ဒါဆိုတော့ခြေနေကောင်းနေပေါ့နော်ဆိုတော့ free space ကကျွန်တော်တို့ကဒီဘက်မှာထည့်ပြီး open လိုက်မယ်ပြီးရင် gain ability ဖွင့်ပေးလိုက်မယ်ဆိုရင်ကျွန်တော်လုံးဝကိုအချိန်ကောင်းလာပြီပေါ့နော်ဆိုတော့ဒီဘက်မှာဝေါ်ပရိတ်က၄កောင်ထပ်ထည့်ပေးလိုက်။ဟောင်းရဝေါ်ချိုးမယ်။ဟမ်โอเค။ဟမ်ဖေးရတယ်။ဆိုတော့စတီနဲ့ကျွန်တော်တို့ကွင်းရတော့ခုဘက်ကိုသွားမယ်ပေါ့နော်။ဟမ်ပြီးရနေအချာလေး၃កောင်ထည့်ထားပေးမယ်။အဲဒီမှာလည်း defense တော့နည်းနည်းပျော့တဲ့အတွက်ကွင်းတော့ ability ဖွင့်စရာမလိုဘူးပေါ့နော်။ခေပါဒါဆိုတော့ကျွန်တော်တက်ရမယ့်အင်ကတော့နံပါတ်1တဟော့73တိတ်နဲ့ရှိပါပါနော်ဆိုတော့ဒီတဟော့ကိုကျွန်တော်တို့ဆက်ပြီးတိုက်မယ်ပြကျွန်တော်လည်း enemy ကဒီမှာတိုက်နေပါနော်နေရဲဆိုတော့အဲနံပါတ်9ကိုနံပါတ်3က3 star ဖူးတာပါနော်ဖူးပြီမဲ့လို့ဒီမှာကြည့်လိုက်အောင်ကျွန်တော်ရဲ့1နှစ်3ကိုသူကအကုန်လုံးက3 star မပွင့်ဘူးပါနော်3ဆိုရင်ကျွန်တော်တို့ black star ဖြစ်သွားတယ်နံပါတ်2ဆိုရင်တော့မှာပဲကျွန်တော်တို့2 star ပဲပွင့်တယ်နံပါတ်1ကို1 star ပဲပွင့်သွားဆိုတော့ enemy နံပါတ်1က1 star ပဲပွင့်တယ်ဆိုတော့ကျွန်တော်ဘလို့မှနိုင်နိုင်စရာအကြောင်းမရှိတော့ဘူးပေါ့နော်ဆိုတော့ဒီနံပါတ်3လာကျွန်တော် 3 star full ခဲ့မယ်ဆိုရင်တော့ဝါနိုင်မှုအသေးကြီးပေါ့နော်โอเคဒါဆိုတော့ကျွန်တော်တို့စပြီးတော့တိုက်ကြမယ်ဗျလိုအိမ်မျိုးကျွန်တော်အရင်တုန်းကတိုက်ဖူးတယ်ဗျ Okay ဒီအိမ်ကိုတော့ကျွန်တော်တို့ကယတိစူပါအချာနဲ့တွားမယ်ပေါ့နော်ခင်ဗျာတိုက်ကြည့်လိုက်မယ်ဆွတ်တော့ကစတော့စကယ်လီတန်စပယ်လေးတွေအရင်ချပေးမယ်ပေါ့နော်အမ်ပြီးရနဲ့ကျွန်တော်တို့ယတိ၃កောင်ချပေးမယ်စူပါအချာနောက်ကလိုက်လိမ့်မယ်တီးတုံးအောင်ချမယ်စူပါအချာလိုက်ပြင်းမယ်ကျန်တဲ့ရည်ရည်ချမယ်ပြီးရနဲ့ဒေါ်လောင်ချထည့်မယ်ကျန်တဲ့စူပါအချာထည့်မယ်နော်ဒီမင်းတို့အဲ့ဒီမှာအလုံးရှုံနေလိုက်ဟမ်ပြန်မစကေးရန်စပယ်တလုံးကင်းကွင်းထည့်ထားပြင်မယ်နော်ဟမ်ဘာလဲဘလက်တီဘာလို့မှပြောဘာလို့မှလဲအမ်တို့ပွိုင်စင်လေးပဲအုပ်ပေးလိုက်မယ်အားကြီးရတယ်ပစ်စပယ်ဥပီးလိုက်မယ်ပြီးတော့ねဒီဘက်မှာအကွစ်စပယ်လေးဝေးလိုက်နော်ရော့ဒီဘက်မှာစတီ3កောင်အဲ sorry skeleton စပယ်လေးချပစ်လိုက်မယ်နော်ဟမ်ဒီကောင်တော့ defense ပြောတဲ့အတွက်တိတ်တော့ပြဿနာမရှိဘူးနော်ဘောကလည်းတော်တော်ပြော့တယ်ဆိုတော့ဒီကွေးကတော့လုံးဝကို3 star တည်ကြသွားပြီပေါ့နော်
အရှင်ဘက်ကရှုံးထားတဲ့ပွဲလေးခုဘက်မှာတော့ယတိစူပါအချာနဲ့ပြန်ယူမယ်ဝါရှုပ်လို့ဟဲ့ဒီလိုပဲဖြစ်ရမယ်နောက်ဆုံးတော့မာဖီးယားခိုင်းကိုအနိုင်ရသွားပြီပေါ့နော်ကျွန်တော်တွေ့တာတော့မာဖီးယားပေါ့နော်ဆိုတော့ကျွန်တော်ကကျွန်တော်ညကိုတွေ့တိုင်းပဲအချိန်ကတော့10မိနစ်ပဲကျန်နေဆိုပေမဲ့ကျွန်တော်က star 30အပြည့်ရသွားပြီသူကတော့ star 19လုံးပေါ့နော်ဆိုတော့အဲဒီမှာကျွန်တော်ညကိုတွေ့တိုင်းပဲပေါ်အင်းနီရော star full နိုင်ငံချင်းမရှိဘူးပေါ့နော်ဆိုတော့ကျွန်တော်ဗီဒီယိုလေးကိုအချိန်ပြည့်ပြည့်ကြည့်ရှုအားပေးကြတဲ့ညီကိုတွေအားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်ဒါဆိုတော့ကျွန်တော်တို့နောက်ဗီဒီယိုမှာပြန်လေးပါမယ်ဗျအားလုံးကိုကျေးဇူးပါ Even when you feel low you can still go Even when you feel slow you can still go Even when there's no hope you can still go I never answer to no man I still go go go